မင်္ဂလာပါခင်ဗျာကျွန်တော်ကတော့ယနေ့မြန်မာအင်ICT စကားဝိုင်းကဝင်းထုံးမဲ့ဖြစ်ပါတယ်ဒီအစီအစဉ်လေးအဆိုရင်လက်ရှိမြန်မာနိုင်ငံရဲ့ကဏ္ဍအသီးသီးမှာ ICT အသုံးပြုနေမှုများကိုအတတ်နိုင်ဆုံးပုံဖော်ထားတဲ့အစီအစဉ်တစ်ခုဖြစ်ပါတယ်ဒီနေ့စကားဝိုင်းမှာဆွေးနွေးမယ့်အကြောင်းအရာကတော့ Education for မှာမြင်တဲ့အမြင်လေးကိုသိချင်ပါတယ်ခင်ဗျာ။ဒါကြောင့်ကျွန်တော်တို့အတွက်အရေးကြီးတယ်လို့ထင်ပါတယ်။Education ကတော့ကျွန်တော်တို့အတွက်သိက္ခာအရေးကြီးပါတယ်။ဒီညီမနိုင်ငံ Education ဆိုတာကမြန်မာကားကြလောက်ကျွန်တော်တို့အယုံမဆိုင်ခဲ့ဘူးပေါ့လေ။ဒီလက်ရှိဆိုရမှာတော့အများကြီးတော့လှုပ်လာပါပြီ။ဟုတ်ကဲ့ခင်ဗျာ။ဒီလမ်းကြောင်းတွေလည်းမှန်လာပြီလို့ကျွန်တော်ပြောနိုင်ပါတယ်။ဟုတ်ကဲ့ခင်
ကျွန်တော်ထင်ပါတယ်အခုမှဆိုလို့ရှိရင်ခြေကပညာမှာဆိုလို့ရှိရင်ကျောင်းသား7တန်းလောက်ရှိတယ်ဟုတ်ကဲ့ခြေကပညာမှာဆိုရင်ကျောင်းသားပေါင်း4သိန်းလောက်ရှိတယ်ဆရာဆရာမတွေရဲ့အရေးသွေးမြင့်တင်မှုကလည်းအင်မတန်ကိုရေးကြည့်ပါတယ်ဟုတ်ပါတယ်ခင်ဗျာဒီဆိုရဝန်ထမ်းတွေထဲမှာ38ရာခန့်ကဆရာဆရာမတွေဖြစ်နေပါတယ်ဆိုတော့ဒါတွေကိုပြောင်းမှုဆိုတာချက်ချင်းကြီးမတွေ့နိုင်ပါဘူးဟုတ်ကဲ့ခင်ဗျာဟိုတကိတ်တစ်ခုလောက်တော့ကျွန်တော်စောင့်မယ်လို့ကျွန်တော်ထင်ပါတယ်ဒါပေမဲ့အခုလုပ်နေရတော့ဟိုလမ်းကြောင်းမှန်နေပြီလို့ကျွန်တော်ပြောလို့ရပါတယ်။အဲဒါစင်ခေါ်မှုတွေကတော့အများကြီးပဲပေါ့ရှိပါသေးတယ်။အဲ့ဒီအထဲမှာထပ်ပြီး add လုပ်ချင်တာပေါ့နော်။အဲ့ဒါကတော့ကျွန်မကတော့စာကြည့်တိုက်မှုဆိုတော့စာကြည့်တိုက်မှုတယောက်အနေနဲ့စာကြည့်တိုက်ရဲ့အခန်းကဏ္ဍနဲ့စာကြည့်တိုက်မှုရဲ့အခန်းကဏ္ဍကနှစ်ပေါင်း50လောက်ပဲပြောရမှာပဲ။ဘယ်တော့မှဟိုပရာဒီထဲမှာမပါပါဘူး။စာကြည့်တိုက်ရဲ့အရေးပါမှုကိုလည်းမေ့တယ်။စာကြည့်တိုက်မှုရဲ့အရေးချင်းကိုလည်းမြင့်တင်ဖို့မေ့နေကြတယ်။ဒါပေမဲ့အခုဒီတစ်နှစ်နှစ်နှစ်အတွင်းမှာကိုစာကြည့်တိုက်မှုတွေရောစာကြည့်တိုက်တွေရဲ့အခန်းကဏ္ဍအရေးကြီးပုံဘလောက်အရေးပါလဲ။ဒီပညာရေးစနစ်မှာစာကြည့်တိုက်ကဘလောက်ပံ့ပိုးနိုင်တယ်လဲ။စာကြည့်တိုက်ကနေပြီးတော့ဒီ faculty members တွေကိုကျောင်းသူကျောင်းသားတွေကိုဘလောက်support လုပ်ပေးနိုင်လဲဆိုတဲ့အခန်းကဏ္ဍစပြီးအကောင့်ထည့်ပေါ်လာတယ်လို့ပြောရမှာဖြစ်ပါတယ်အဲ့တော့ဒါဝန်သားစရာအချက်တစ်ချက်ပြီးခဲ့တဲ့2014မှာဆိုလို့ရှိရင်ဒီ higher education မှာတကယ်ကိုအရေးကြီးတဲ့ resources တွေကိုဖြည့်ဆည်းပေးနိုင်တဲ့ project တွေပေါ်ပေါက်လာတာဖြစ်တယ်ဖြည်းဖြည်းချင်း move လုပ်ရတာပေါ့လုပ်ရတဲ့အခါမှာလည်းဒီအခန်းကဏ္ဍရောက်လာတဲ့အချိန်မှာဒါတော်တော်ဟိုပီတိဖြစ်စရာကောင်းပါတယ်ဒီလို project တွေရောက်လာတယ်ဆရာဆရာမတွေအတွက်ကိုစာကြည့်တိုက်ကဘလို့ဝင်ပြီးတော့ကူညီနိုင်မလဲ service ပေးနိုင်မလဲဆိုတဲ့အခက်ခဲနာရေးချိပါဆရာမပြောရနဲ့ဆက်ဆက်ပြီးတော့လေကျွန်တော်တို့ရဲ့နိုင်ငံတကာနိုင်ငံဖွံ့ဖြိုးတိုးတက်မှုတော့မှာပညာရေးကအတိကအရေးကြီးဆုံးပါပညာရေးစနစ်ကောင်းမှတိုးတက်မှုတော့ကလှည့်မြန်းမှာပါအတိကကျောင်းသားကျောင်းသူလေးတွေလူငယ်တွေကိုစာမများဖတ်လာဖို့အတွက်ကျွန်တော်တို့အားပေးဖို့အရန်လို့အပါတယ်ကျွန်တော်တို့အခြေခံပညာရက်ကနေလွန်လာပြီးတဲ့အချိန်ကျွန်တော်တို့အစင်းမြင့်တက္ကသိုလ်တွေကိုရောက်လာတဲ့အချိန်မှာလည်းပဲကျွန်တော်တို့တင်ကြားတဲ့အနေအထားတွေမှာကျောင်းသားတွေကိုစာဖတ်ဖို့အားပေးတဲ့ပုံစံမျိုးဖြစ်မဲ့တင်ကြားမှုပုံစံတွေကိုကျွန်တော်တို့ဘက်ကလည်းအများဆုံးအတတ်နိုင်ဆုံးပြောင်းလဲပြီးတော့တင်ပေးနေကြရပါတယ်ဟုတ်အဲ့ဒါဒီလည်းပဲကျွန်တော်တို့မြန်မာနိုင်ငံရဲ့ပညာရေးစနစ်ကောင်းမှုဖို့အတွက်အဓိကအရေးကြီးတဲ့အချက်တစ်ချက်လည်းဖြုတ်တယ်လို့ကျွန်တော်ထင်ပါတယ်ဆရာမဆိုလို့ကျင်တာကကျောင်းသားအစာများဖတ်တော့မှတော်သူ self study တော်လို့ရလာရင်ကျွန်တော်တို့ရဲ့အော်သူတည်တနာလုပ်ငန်းတွေဘက်ကိုပို့ပြီးသူတို့ကိုယ်တိုင်ပါဝင်လာနိုင်တယ်နိုင်ငံရဲ့အနာဂတ်ဟာကလေးတွေဟုတ်ကဲ့ခင် next generation ကပဲ carry လုပ်နိုင်မှာဖြစ်တော့ကျွန်တော်တို့ကသူတို့ရဲ့သင်ကြားလေ့လာမှုပုံစံကိုကျွန်တော်တို့ဆရာဆရာမတွေအပါအဝင်အကုန်လုံးကအားလုံးကဝိုင်းဝန်းပြီးတော့ပြောင်းယူသွားဖို့ကအရေးကြီးပါတယ်ရှင်ဒါကြောင့်ဆရာမဆိုလိုတာကလူငယ် generation တွေမှာ education ကောင်းလာမှ carry လုပ်သွားတဲ့အချိန်မှာတိုင်းပြည်ပို့ပြီးတော့တိုးတက်အောင်လုပ်နိုင်မယ်ဒါဆို education ကဏ္ဍအင်တန်အရေးကြီးတယ်ဆိုတာ
sama solo chim ဖြစ်ပါတယ်ကောင်းပါတယ်ဒီရှေ့ရလဲဒီ library နဲ့စာခဲ့တယ်ပြီးဒီစာဖြတ်တာကိုအားပေးတယ်ဆိုတော့ဒီပုံမှာပဲဆက်ပြီးကျွန်တော်နည်းနည်း elaborate လုပ်ချင်တာပေါ့ကျွန်တော်တို့ငယ်စဉ်ကရောလက်ရှိမှာရောကျွန်တော်တို့ပုံမှန်တမာယူကြအစဉ်စားရင်ကျွန်တော်တို့ education ပညာရေးလို့ပြောလိုက်ရင်များသောအားဖြင့်ကျွန်တော်တို့ teaching ကိုပဲဦးစားပေးတယ် teaching လို့ပဲမြင်လေးရှိတယ်ပေါ့ကျွန်တော်တို့ကစာဘလို့သင်မလဲဆိုတာကိုပဲကျွန်တော်တို့ကအဲ့ဒီ shoot down ကိုပဲစဉ်းစားလေးရှိတယ်ဘယ်တော့တကယ်တကယ်ကျွန်တော်တို့ကတော့ကျွန်တော် education ဆိုတာတကယ်တကယ် teaching ထက်လူငယ်တွေကျောင်းသားတွေသင်ယူနေတဲ့လူတွေရဲ့ learning ကိုကျွန်တော်တို့ကဘလို့သင်ယူမှုကိုဘလို့ပံ့ပိုးပေးမလဲဆိုတဲ့ဒီ shoot down မှာပဲစဉ်းစားစေချင်တယ်ဒီလိုမျိုး learning ကိုပံ့ပိုးကူညီမှာပဲကျွန်တော်တို့ပညာရဲ့အဓိကအနှစ်သာရဖြစ်တဲ့သူအမှားမှန်ကိုဝေဖန်ပိုင်းခြားနိုင်စွမ်းရှိလာတာတို့ပြီးတော့ကျွန်တော်တို့အတိုင်းအဆကိုသိလာမှာတို့ပြီးတော့သူကိုယ်တိုင်ဒီလမ်းလို့တဲ့အလေးချင်းရသွားမှာပဲသူကျောင်းကထွက်ပြီးသွားတဲ့အချိန်မှာလည်းသူကနဲ့သူပါလေ life long learning ဖြစ်သွားမယ်ပြီးသွားပြီးသူ့ရဲ့စဉ်းစားနိုင်စွမ်းကိုကျွန်တော်တို့ကပံ့ပိုးပေးတဲ့ဒီရလမ်းတာတူးချင်းစီရဟာပေါ်မှာရဲ့ဒီ learning လုပ်မှုကို facilitate လုပ်တဲ့ဒီ shoot down ကနေပြီးတော့ကျွန်တော်တို့ကဒီသွားဒါမျိုးကပို့ပြီးတော့အဆင်ပြေလိမ့်မယ်လို့ထင်တယ်နောက်ထပ်မေးခွန်းတစ်ခုဖြစ်တယ်ဘာကြောင့်မို့အရေးကြီးတယ်လဲပေါ့ပညာရဲ့အရေးကြီးတယ်ဆိုတော့ကျွန်တော်ထင်တာဘယ်သူမှညင်းမဲ့လူမရှိပါဘူးဒီနေ့ခက်ကပို့ပြီးအရေးကြီးလာတယ်ပေါ့ကျွန်တော်တို့ကတော့1980နောက်ပိုင်းမွေးတာပေါ့ဒါပေမဲ့ဒီသူ့ရဲ့ကဘာရဲ့စတန်အရာကကျွန်တော်တို့ခင်တဲ့ယနေ့ခင်တဲ့ကွာကျွန်တော်ခက်တော့ information ရှားတဲ့ခက်ကျွန်တော်တို့စာအုပ်စာတန်းဆိုလည်းမရှိဘူး library ဆိုလည်းမရှိဘူး internet ဆိုလည်းမရှိဘူးဒါပေမဲ့အခုသူ့ရဲ့ဒီကဘာပညာရှင်တွေပြောတာတော့ကျွန်တော်တို့ကဒီ post 90 generation ပေါ့ကျွန်တော်တို့ခေတ်ကျွန်တော်တို့ generation နဲ့မတူတဲ့ပြောင်းပြဿနာတစ်ခုရှိရောကျွန်တော်တို့ခေတ်က information ရှားရတယ်ဒါပေမဲ့ post 90 generation ရဲ့ information ကများတယ် overload ဖြစ်နေတယ်အကောင်းတာရောဆိုးတာရောကျွန်တော်တို့ကမှန်တာရောမမှန်တာရောဒါတွေအကုန်လုံးကလူငယ်တွေရဲ့လက်ထဲမှာကျွန်တော်တို့က finger tip ပေါ်မှာရောက်နေပြီကျွန်တော်တို့ဖုန်းလေးတစ်ချက်ဖွင့်လိုက်တဲ့အရာအားလုံးကသိနေပြီရရှိနေတဲ့ information တွေအများကြီးပေါ်မှာကျွန်တော်တို့ဒီခေတ်လူငယ်တွေရဲ့ခုနလိုမျိုးအမှားမှန်ဝေဖန်ပိုင်းခြားသုံးသပ်နိုင်မှုတွေသူရဲ့ filtering လုပ်နိုင်မှုတွေဒီ information တခုရဲ့ valid ဖြစ်လားမဖြစ်လား reliable ဖြစ်လားမဖြစ်လားသူရဲ့အကျိုးဆက်ကဘာလဲပေါ့ဒါတွေကိုကျွန်တော်တို့ကသုံးသပ်နိုင်စွမ်းနေရှိဖို့ကျွန်တော်တို့ဗာလဲအများကြီးလိုလာပြီပေါ့အဲ့တော့ကျောင်းကျွန်တော်တို့ယနေ့ခင်မှာပညာရေးကအများကြီးပို့ပြီးအရေးကြီးလာတယ်လို့ကျွန်တော်အနေနဲ့တော့မြင်မိတယ်ကျေးဇူးတင်ပါတယ်ဆရာဆရာပြောတဲ့အထက်ကကျွန်တော်ဟို highlight နဲ့ချက်ကိုပြန်ဆွဲထုတ်ကြည့်မယ်ဆိုရင်ကျွန်တော်တို့ကအဲ teaching ဆိုတာ learning လုပ်လို့ရအောင် sporting ကောင်းကောင်းပေးရမယ်ကျွန်တော်တို့ education ကလူငယ် learner တွေကိုသူ့ဘာသူ set evaluate လုပ်နိုင်အောင် support လုပ်နိုင်ရလိမ့်မယ်ဒါကြောင့်မလို့အရေးကြီးတယ်လို့ဆရာဆိုလိုရတယ်လို့မြင်ပါတယ်ခင်ဗျဒါဆိုလို့ရှိရင်ကျွန်တော်တို့ tighten တက်လောက်တော့ကျွန်တော် education ကိုကျွန်တော်တို့ဆရာမတို့အမြင်လေးတွေတော့ကျွန်တော်တို့သိပါပြီတူချင်းရဲ့ experience ပေါ်မူတည်ပြီးတော့ကျွန်တော်နေခွန်လေးတွေနေခွန်ပြုပါခင်ဗျပထမဆုံးအနေနဲ့ဆရာမဒေါက်တာတော့ဤချော်တုံမေးချင်ပါတယ်ဆရာမတို့အနေနဲ့လေလက်ရှိမြန်မာနိုင်ငံမှာရှိတဲ့ဒီ university တွေမှာပညာသင်ကြားမှုနဲ့လေ့လာသင်ယူမှုတို့မှာ ICT ကဏ္ဍကိုဘယ်လိုခန့်ကဏ္ဍနေပြီးတော့ဆရာမတို့ apply လုပ်နေလဲဆိုတာကိုဟောရှင်းပြပေးစေချင်ပါတယ်ခင်ဗျကျွန်တော်ရဲ့တက္ကသိုလ်တွေမှာလက်ရှိအားဖြင့်ကျွန်တော်တို့ကျောင်းနေရတော့ IT အခြေပြုတဲ့တက္ကသိုလ်ကြီးဖြစ်နေတဲ့ခါကျတော့ကျောင်းသားတွေကိုအချိန်ပြည့်ညီပါတွဲပြီးတော့သင်နိုင်မဲ့ကွန်ပျူတာစက္ကန့်တွေကိုကျွန်တော်တို့ပြင်ဆင်ပေးထားပါတယ်ဒီလက်ရှိနေတာမှာတော့ internet ချိတ်ဆက်မှုကတော့ကျောင်းနေကျောင်းတိုင်းကိုလည်းရအောင်လုပ်ထားပြီးသားဖြစ်ပါတယ်အဲဒီလိုမျိုးနဲ့ကျွန်တော်တို့ကျောင်းသားကျောင်းသူတွေကို internet service network connection နဲ့ connect တွေချိတ်ဆက်ပြီးတော့သူတို့သိကျင်တဲ့ကျောင်းရာတွေကိုလွယ်လွယ်ကူကူရှာဖွေပြီးတော့လည်းလေ့လာနိုင်အောင်လုပ်ပေးနေသလိုကျွန်တော်တို့ရဲ့စာသင်ခန်းတွေမှာလည်းပဲအရင်ဆုံးကတော့ကျွန်တော်တို့ဆရာမတွေကသင်ကြားရင်စာအုပ်စာပန်းတွေဟန်နောက်တွေလောက်ပဲထုတ်ပြီးတော့တင်ကြပါတယ်ဟုတ်ကဲ့ခင်ဗျအခုဒီချိန်နေမှာတော့ကျွန်တော်တို့စာသင်ခန်းတွေအားလုံးနှီးပါးမှာကျွန်တော်တို့ projector တွေတက်ထားပါတယ်တက်ပြီးရင်ဆရာမတွေကသူတို့တင်ကြမဲ့ဘာသာရဲ့သင်ခန်းစာတွေမှာ PowerPoint slide လေးနဲ့သင်မယ်ဆိုရင်သူတို့ပြောချင်တဲ့အကြောင်းအရာတွေလည်းလွယ်လွယ်ကူကူကျောင်းသားတွေကမြင်နိုင်သလိုကျောင်းသားနဲ့ဆရာနဲ့ကြားမှလည်းပဲအပြန်အလှန်ဆွေးနွေးမှုလေးရပို့ပြီးတော့ထိရောက်မှုရှိလာနိုင်ပါတယ်လက်တွေ့စမ်းသပ်ခန်းနေမှာလည်းပဲကျွန်တော်တို့ training kit တို့ simulator emulator 2 စီနဲ့ကျွန်တော်တို့ကစမ်းသပ်စီပြီးတော့မှ group project assignment လေးကိုပေးပြီးတော့ ICT ရဲ့အားသာချက်တူယူပြီးတော့ကျွန်တော်တို့ရဲ့ကျောင်းသားကျောင်းသူတွေကိုအရေးရှင်းပြေးွားတဲ့ကျောင်းကနေ graduate ဖြစ်သွားပြီးတဲ့အချိန်မှာလည်းပဲ industrial readiness ဖြစ်နိုင်တဲ့အနေအထားတွေရောက်အောင်ကျွန်တော်တို့ကလည်း teaching and learning environments ကိုတက်နိုင်သလောက်ကျွန်တော်တို့ဝင်ကြီးဌာနတွေရဲ့ပံ့ပိုးမှုတွေနဲ့ဟုတ်ကဲ့ခင်ဗျပြောင်းလဲပြီးပြင်ဆင်ပြီးအသုံးပြုရင်းနဲ့ကျွန်တော်တို့ teaching environments ကိုဖန်တီးနေပါရဲ့ရှင်ကျောင်းသားတွေအနေနဲ့ကြတော့ဆရာမဒီ environment မှာကျွန်တော်တို့ဒီ internet access ကိုလွယ်လွယ်ကူကူသုံးလို့
ใช่ในมาตลาดครับเนี่ยใช่ในมาได้ရှင်สแกนตัดท่าได้คอมพิวเตอร์สแกนมันน่ะเหมียวมาแล้วเราจะมาอินเทอร์เน็ตเซอร์วิสสู่ไปบาได้โกบายดับไลท์เดย์แล็ปท็อปเลยครับเอ้หลุมูเนี่ยมาแล้วไปตัวเราวายไฟเซอร์วิสเนี่ยย่าอ๋อเลยจะมารู้จองได้มาถ้าส่วนจองเนี่ยเปิ้ลด้วยมาเนาะวายไฟเซอร์วิสเนี่ยเราอินเทอร์เน็ตเซอร์วิสย่าบาได้ครับจองตัวจองได้ถ้าอินเทอร์เน็ตว่าได้ใส่อินพุตขึ้นได้โอเคจองได้จองด้วยแล็ปท็อปเลยบายเวิร์ดเ
န်နဲ့ဝဲယူနိုင်အောင်စီစဉ်ပေးထားတာရှိပါရဲ့တနည်းပြီးသွားတာနဲ့ကျောင်းသားဟာသူ့ကိုယ်ပိုင်တော့တော်လေးလည်းရသွားမယ်ဆိုတာမျိုးလေးပါရှင့်ဟုတ်ဒုတိယတယောက်အနေနဲ့ဆရာမကိုမိချင်ပါတယ်ဆရာမကအဲ library ရော e-library ရောအများကြီးအရှိမလုပ်ခဲ့ဘူးတော့လေဆရာမလက်ရှိလုပ်နေတဲ့ e-library တွေမှာ ICT ကိုအသုံးပြုပြီးတော့ဆရာမက unity မှာ e-library အသုံးပြုအောင်ဆောင်ရွက်နေရဆိုတော့အဲ့အခန်းကဏ္ဍလေးကိုရှင်းပြပေးစီချင်ပါတယ်ခင်ဗျ Electronic Library Myanmar Project ဆိုပြီးတော့ Open Society Foundation ကနေပြီးတော့ Higher Education ကို support လုပ်တဲ့ program တစ်ခုပါအဲ့တော့ Higher Education ဆိုတဲ့အခါကျတော့ University တွေကိုစတင်စဉ်းစားလာတယ်အဲ့ဒီကမှာရန်ကုန်တက်သူနဲ့မန္တလေးတက်သူမှာစပြီးလုပ်ပါတယ်အဲ့ဒါ2014 January 1st ထဲကစလုပ်ခဲ့တဲ့ project လေးပါအဲ့ဒီအချိန်မှာ pilot project တွေနဲ့ရန်ကုန်တက်သူမန္တလေးတက်သူကိုသူတို့ကဒီ project ကိုပေးတဲ့အခါမှာဒါကို implement လုပ်မယ်အဖွဲ့အစည်းလိုလာပါတယ်ဟုတ်ကဲ့ခင်ဗျာအဲ့တော့ဒီ implement လုပ်မယ်အဖွဲ့အစည်းကကြတော့ electronic information for libraries လို့ခေါ်တဲ့ international ngo EIFL လို့ခေါ်တဲ့အဖွဲ့အစည်းကနေပြီးတော့ဒီ project ကိုအကောင့်ထည့်ဖို့တယ်အကောင့်ထည့်ဖို့တဲ့အပိုင်းမှာသူတို့ပထမတစ်ပိုင်းအနေနဲ့ access to the knowledge ပေါ့ access to the knowledge ဆိုတော့ electronic resources တွေကိုသူတို့ access ရအောင်လုပ်ပေးတယ်အဲ့တော့ကျမတို့ဟိုရွေးချက်တစ်ခုကတော့ဟို traditional ရှိနေတဲ့ library တွေเนาะစာအုပ်တွေနဲ့เนาะ updated books တွေနဲ့ရှိမယ် updated journals တွေရှိရမယ်စာကြည့်လိုက်တွေကို transform into the electronic library ပေါ့ electronic library ဆိုတဲ့သဘောကဒီ libraries တစ်ခုမှာ existing physically exists ရှိနေတဲ့ library တစ်ခုမှာရှိတဲ့ resources တွေအကုန်လုံး materials တွေအကုန်လုံးက electronic online ပေါ်မှာရှိနေရမယ် circulation လုပ်တဲ့စာအုပ်တွေကလည်း online မှာရှိရမယ်နောက်က reference စာအုပ်တွေကလည်း online မှာရရမယ်နောက်တစ်ခုကကြတော့ even newspaper စီသတင်းစာတွေကိုလည်း online မှာဖတ်နိုင်ရမယ်မှာ online ကနေပြီး35 database ကိုသူက subscribe လုပ်ပေးပါတယ် database တစ်ခုတစ်ခုရဲ့တန်ဖိုးကလည်းအရန်စည်းကြည့်ပါတယ်အဲ့တော့ဒီ35 database ကဒါ it's a treasure ပါပဲ arts and science ရတယ် humanities and social scienceနောက်က science and technology subject okay, ပေါင်းစုံပါတကယ်လို့ database တော့ပေးလိုက်ပြီပေါ့နော်ပေးလိုက်တဲ့အခါမှာ without the training ဆိုလို့ရှိရင်တော့ no one touch it အဲ့တော့ now next step ကတော့ training ပေးရပါတယ်ဟုတ်ကဲ့ခင်ဗျ training လုပ်တဲ့အခါမှာလည်းကျမတို့ကပထမဦးဆုံးတကယ်အရေးကြီးတာ academic step ပေါ့ဆရာခုနပြောသလိုပေါ့နော် online မှာတကယ်ကို overwhelming information တွေအရန်ကိုများနေပြီကိုလိုချင်တဲ့ information ကဘယ်နေရာမှာရှိလဲ locate လုပ်နိုင်ဟုတ်ကဲ့ခင်ဗျာအချင်းတို့အတွင်းမှာ locate လုပ်နိုင်အောင်တင်ပြပေးရတယ်နောက်တစ်ခါကျတော့ရလာတဲ့ information ကို evaluate လုပ်နိုင်ရမယ် evaluate လုပ်ပြီးလို့ရှိရင်၃ဘလို့ကောင်းကောင်းချမယ်ဆိုတဲ့ဟာကိုလေအဲ့ဒီအပိုင်းတွေကိုတစ်စင်ပြီးတစ်စင်ကျမတို့ training တွေပေးခဲ့တာပေါ့အဲ့တော့ academic staff ကိုအရင်သွားတယ်ပြီးတဲ့အခါကျတော့ post graduate တွေဟုတ်ကဲ့ခင်ဗျာ post graduate ပြီးတော့မှ undergraduate တွေအဲ့တော့အဲ့ဒီ step by step ကျမတို့training တွေပေးခဲ့တာအခုဆိုလို့ရှိရင်ရန်ကုန်တက်တူမန္တလေးတက်တူနဲ့စခဲ့တာသူတို့ကဒီ university ကို expand လုပ်လိုက်တဲ့အခါမှာတကုံတက်တူစီးပွားရေးတက်တူနောက်တစ်ခါ east ရန်ကုန် university west ရန်ကုန် university and then မန္တလေးမှာဆိုလို့ရှိရင်တော့မန္တလေး university နဲ့ရတနာဘုံတက်တူတွေမှာအခုဒီ e-library project ကအကောင့်ထည့်ပေါ်နေတယ်ဒါဆိုကျွန်တော်ဆောင်ရွက်နေအချိန်လေးရလာပြီဆိုတော့ဟို2014 January 1st ဆိုခုဆိုရင်တနှစ်နဲ့ဟိုရှိသွားပြီပေါ့နော်6လတနှစ်ခုနှစ်လဖြစ်သွားပြီဟုတ်ကဲ့တနှစ်ခွဲဆောင်ကျင်တော့ရှိသွားပြီအဲ့ဒါကတော့ဟိုအောင်မြင်မှာတကယ် quick win မှာပဲဒီ tech တို့ရဲ့ပမောက္ခချုပ်ဒီဘက်ကလည်းအရန်ကိုပံ့ပိုးပါတယ်လေအခုရန်ကုန် tech တို့မှာဆို35 megabyte ရပါတယ် campus တစ်ခုတည်းမှာဒါ access လုပ်လို့ရပါတယ်အဲ့တော့သူတို့ဘက်ကနောက်တစ်ခုက IP address ရှောက်ရတယ်။အဲ့ဒီ IP address ရှောက်ရတာလည်းတော်ပထမအဆင့်မှာတော်တော်ခက်ပါတယ်။ Global IP ရှောက်ရပါဟုတ်တယ်။အဲ့ e-library နဲ့ပတ်သက်ပြီးတော့ဆရာမတို့လက်ရှိဆောင်ရွက်နေတဲ့ process ပေါ့နော်။ဆရာမကျောင်းသူကျောင်းသားတွေကြတော့ဆရာမဒါကိုသုံးဖို့ training ပေးရတာလားဆရာမ။ဟုတ်ကဲ့ပါ။ဟို how to use it effectively ပေါ့။ information literacy ကိုကောင်းကောင်းသုံးချဖို့
ဟိုသူတို့အခုတည်နေတဲ့ဟို social network ဆိုရင်လည်း Facebook ပဲတည်တယ်။ channel linkedin တို့ twitter တို့မတည်ဘူး။အဲ့ဒါမျိုးတွေ ਆ စဒါသူတို့ influence training ပေးရတာပေါ့နော်ဆရာမ။ပထမကဆရာဆရာမဒီကဟို academic ပဲကိုသွားရတဲ့အခါမှာစာကြည့်လိုက်ဘူးတွေကိုအရင်ဆုံး master trainer ဖြစ်အောင်ကျွန်မလုပ်ပေးထားတယ်။အဲ့တော့ university မှာသူ live variance ရှိရဲ့အဲ့တော့သူတို့နဲ့အရင်3လလောက်ကျွန်မ training ပေးတယ်။အဲ့တော့သူတို့က they became master trainers. Okay. အဲ့တော့သူတို့ကဆက်ပြီးတော့ sustainable အတွက်သူတို့ဆက်ပြီးတော့ဆက်တော့တယ်ပေါ့နော်။နောက်မိခွန်းတစ်ခုကတော့ဆရာကိုဝန်ထင်ဝင်စီသွားပါမယ်။ဆရာကလည်းprivate school တွေ university college တွေမှာပေါ့နော်ဆရာကိုယ်တိုင်နဲ့ gastro လုပ်နေတဲ့အခါကျတော့အဲ့ဒီမှာပညာသင်ကြားရေးမှာပေါ့ဆရာတို့အနေနဲ့ ICT ကို teaching or learning မှာဘယ်လိုများအသုံးပြုနေတယ်လဲဆိုတာလေးပေါ်ပြပေးစီချင်ပါတယ်ကြကျွန်တော်တို့ဒီ gastro ကျောင်းအနေနဲ့ကတော့ကျွန်တော်တို့သင်ကြားမှုမှာအခြေခံလိုအပ်ချက်တွေဖြစ်တဲ့ကျွန်တော်တို့စာသင်ခန်းအတွင်းမှာကျွန်တော်ခုန projector ဒီ audio visual စနစ်တွေဒါတွေကျွန်တော်တို့တက်ဆင်ထားပါတယ်ပြီးတော့ကျွန်တော်တို့နေ lab room တွေရှိပါတယ် internet ကလည်းကျွန်တော်ကျောင်း campus အတွင်းမှာဒီကျောင်းသားတူဦးချင်းစီသူ user name နဲ့ password နဲ့ဝင်လို့ရအောင်ကျွန်တော်တို့လုပ်ထားတာလည်းရှိပါတယ်ပေါ့ဒီ education ဆိုတာဒီ teaching တဲ့ကျွန်တော်တို့ learning ကိုကျွန်တော်တို့ facilitate လုပ်ဖို့ပုံပြီးအရေးကြီးတာအဲ့တော့ကျောင်းအဲ့ learning ကို facilitate လုပ်တဲ့နေရာမှာကျွန်တော်တို့ဒီ ICT ကိုထိထိရောက်ရောက်အသုံးပြုထားရတယ်ပေါ့တမာရိုးကြစဉ်းစားမယ်ဆိုကျောင်းသားစာသင်ခန်းနဲ့လာမယ်ဆရာပြောတာနားထောင်မယ် whiteboard ပေါ်ရေးတာကိုလွှဲလိုက်မှတ်မယ်ပေါ့ဒီကျောင်းသားကိုကျွန်တော်သင်ပေးနေတာပဲရှိဒီကျောင်းသားရဲ့ဖန်တီးနိုင်စွမ်းအားတွေကိုကျွန်တော် facility လုပ်တာကျွန်တော်တို့ကမရှိဘူး။စာသင်ခန်း class ဆိုတဲ့အတွင်းမှာကျွန်တော်တို့ဆရာတယောက်ရှိမယ်ကျောင်းသား10ယောက်ရှိမယ်ဆိုရင်ကျွန်တော်တို့အဖြေကပုံမှန်အဖြေတစ်ခုပဲထွက်လေရှိတယ်။ဆရာပေးတဲ့အဖြေတစ်ခုပဲထွက်တယ်။ဒီ guest တို့အနေနဲ့ကတော့ကျွန်တော်တို့ကကျောင်းသားဆရာတယောက်ကျောင်းသား10ယောက်ရှိရင်ကျွန်တော်တို့ရဲ့ဆရာရဲ့တာဝန်ကဒီ11 different correct answer ထွက်လာစေခြင်းနဲ့ဒီကျောင်းသားတူဦးချင်းစီကနေပြီးတော့မှန်ကန်တဲ့ဒါမှမဟုတ် क्वे ပြားချနာတဲ့အဖြေတွေထွက်လာစေခြင်းနဲ့ क्वे ပြားချနာတဲ့ idea တွေထွက်လာစေခြင်းနဲ့ဒီ